Naraka alongo matin share kandeku abaro so mesa deiti. Eraro alongo de muire. Loga luria lole biojare. Demolo loga u meyomu, namwa u meyomu. A day wago le lemakamu. A me pesura. Duva du. ตรุชินเนี่ยปองเตสัสสัญญาราဖြစ်တယ်ဘာမှခြေစွတင်စရာမလိုဘူးလူတွေအသေးသွားပြီးရင်နောက်ဘဝဆိုတာမရှိဘူးเนาะနောက်ဘဝဆိုတာမရှိဘူးကောင်းတာလုပ်လဲကောင်းကျိုးမရဘူးဆိုတာလုပ်လဲဆိုကျိုးမဖြစ်ဘူးဆိုတယ်ဘာလုပ်လို့ကောင်းကျိုးချမ်းသာရနိုင်တာဆိုတာမရှိဘူးတဘဝတစ်ခါပဲတည်တယ်ဆိုပြီး အဲ့ဒီအတွေးလေးဝင်လိုက်တာနဲ့အဲ့ဒီမိစ္ဆာဒိဋ္ဌိဆိုတဲ့နတ္ထိကဒိဋ္ဌိယကံမြောက်သွားတယ်အဲ့ဒါအဲ့ဒီဒိဋ္ဌိယလည်းပဲကံမဲတာမနောကလို့ခေါ်တယ်မြတ်စွာဘုရားကအပြစ်တည်တဲ့မှာမိစ္ဆာဒိဋ္ဌိယအပြစ်ကြီးဆုံးလို့ပြောတယ်ကံဤအကျိုးကိုညှင်းပယ်တဲ့ဒိဋ္ဌိကိုနတ္ထိကဒိဋ္ဌိလို့ခေါ်တယ် ဒုစရိုက်တဲ့မှာပါတဲ့ဒိဋ္ဌိကအဲ့ဒီဒိဋ္ဌိကိုပြောတာဟိုကမ္မထံဆရာတွေဟောတဲ့တက္ကရာဒိဋ္ဌိနဲ့မဆိုင်ဘူးနော်တက္ကရာဒိဋ္ဌိနဲ့မဆိုင်ဘူးဒီဒိဋ္ဌိကမနောဒုစရိုက်တဲ့မှာပါတဲ့ဒိဋ္ဌိသည်ကံရဲ့အကျိုးတရားကိုညှင်းပယ်တယ်ကံရဲ့အကျိုးတရားကိုညှင်းပယ်ခြင်းဟာကံကိုညှင်းပယ်ခြင်းမှဖြစ်တယ် အဲ့တော့ကံဤအကျိုးကိုညှင်းပယ်လိုက်ခြင်းဖြင့်ကံကိုလည်းညှင်းပယ်တယ်အကြောင်းတရားကိုလည်းညှင်းပယ်တယ်ဆိုတဲ့အဓိပ္ပာယ်ရောက်လို့အဲ့ဒီမိစ္ဆာဒိဋ္ဌိဒီအမြင်လေးဟာကိုယ့်ကိုယ်တော်ဖီလိုဆိုဖီလို့ထင်ကောင်းထင်လိမ့်မယ်လွယ်လွယ်လေးနဲ့ကိုယ့်ရင်ထဲမှာလှုပ်မနေနဲ့ဘာကြောင့်မှမရဘူး ကောင်းတာလုပ်လဲကောင်းကျိုးမရဘူးဆိုတာလည်းဆိုကျိုးမရဘူး။နောက်ဘဝဆိုတာမရှိပါဘူး။တေပြီးပြန်ဖြစ်မှာမဟုတ်ပါဘူးဆိုတဲ့ဒီအတွေ့အမြင်လေးကိုလက်ခံလိုက်တာနဲ့မိစ္ဆာဒိဋ္ဌိဆိုတဲ့ကံဖြစ်သွားတယ်။အဲ့ဒါမနောကံလို့ခေါ်တယ်နော်။